မျိုးသားဒီမိုကရေစီအင်အားစုပါတီမှ2010ရွေးကောက်ပွဲနိုင်ရလမ်းမတော်မြို့နယ်ပြည်သူ့လွတ်တော်ကိုယ်စားလှယ်ဦးခင်မောင်ဝင်းမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကိုပြန်လည်ဝင်ရောက်ဖို့ရှောက်ထားခြင်းကိုလက်မခံနိုင်တဲ့အကြောင်းလမ်းမတော်မြို့နယ်မျိုးသားဒီမိုကရေစီအဖွဲ့ချုပ်ကသဘောထားထုတ်ပြန်လိုက်ပါတယ် NLD ပါတီရဲ့ဦးခင်မောင်ဝင်းဒါမဲ့ဆိုရင်သဘောထားထုတ်ပြန်ပြီးဆိုရင်လက်ခံပါသဘောထားထုတ်ပြန်ပြီးဆိုရင်လက်ခံပါအခုလိုကန့်ကွက်တာဟာမျိုးသားဒီမိုကရေစီအင်အားစုပါတီအနေနဲ့မူလ NLD ပါတီကနေခွဲထွက်စဉ်ကတည်းကသဘောထားထုတ်ပြန်မှုတွေရှိခဲ့ပြီးတဝူးချင်းလိုက်အခုလိုဝင်ရောက်တာဟာသဘောထားမှန်ကန်မှုမရှိတဲ့အတွက်ကန့်ကွက်ခြင်းဖြစ်တယ်လို့ပူတွဲစာမှာဖော်ပြထားပါတယ်။ကျွန်တော်တို့အောက်ခြေပြည်သူလူမျိုးကမနှက်သက်ပိုင်းနဲ့ကျွန်တော်တို့နောက်လုံးမျိုးနေအချိုးကြီးပေါ်ပြီးတက်တုံးတဲ့ကိစ္စတွေဘဝနဲ့လုံးပါဧပြီလ၈ရက်နေ့ကလမ်းမတော်မြို့နယ်မျိုးသားဒီမိုကရေစီအဖွဲ့ချုပ်ရုံးမှာပါတီဝင်တွေကအများဆန္ဒနဲ့ညီအခုလိုထုတ်ပေါ်ကြေညာလိုက်တာဖြစ်ပါတယ်။မြို့နယ်ရဲမှာတကယ်ကိုစွန့်စားတယ်မှာနဲ့နော်အများအကျိုးနဲ့ဖြန့်လွှတ်ပေးခြင်းလေဆိုတဲ့သူတွေစင်နာတွေမြစ်ကြာတွေပြည်ပြီးပေါ်မှာဆိုတဲ့သူနော်ဒီဥစ္စာတွေစုံစုံတော့မှာဆိုတဲ့သူအမှန်တရားတွေဖြတ်ပြယ်သွားမှာဆိုတဲ့သူကျွန်တော်ဒီနေ့ဒီကိစ္စကိုကျွန်တော်ပြောချင်တယ်လမ်းတော်မြို့နယ်ဖွဲ့ချုပ်ရုံးကအခုလိုကန့်ကွက်ကြောင်းဖွဲ့ချုပ်ဝင်တွေစုပေါင်းလက်မှတ်ထိုးထားတဲ့စာရွက်တွေကိုဖွဲ့ချုပ်ဘဟုကိုဆက်လက်တင်ပြသွားမှာဖြစ်တယ်လို့လည်းသိရှိရပါတယ်ခင်ဗျာ။